အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge PD channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျ။ Okay ကျွန်တော်ဒီနေ့ညမှာပြောပြပေးမယ့်နည်းလေးရတော့ကျွန်တော်တို့ဒီပုံလေးကိုကြည့်လိုက်အောင်ပေါ့နော်။ဒီ 3D design ပုံစံမျိုးလေးကျွန်တော်ဒီနေ့ညမှာစူးစမ်းပေးထားတယ်ပေါ့နော်။ Okay အဲ့ဆိုလို့ရှိရင်ကြည့်လိုက်အောင်ဒီမှာပါ။ကျွန်တော်ဒါဆိုလို့ရှိရင် 3D design ပုံစံမျိုးလေးရှိမယ်။ဟိုပါပေါ့ပုံလေးကိုကျွန်တော်ဒီဟိုမှာပေါ့ဘယ်လိုပြောမလဲ 3D design ဆန်လေးထည့်ပေးထားတယ်ပေါ့နော်။ Okay အဲ့နီးလေးကိုပြပေးမှာပဲ original ပုံလေးကိုကျွန်တော်ပြပေးပါမယ်နော် original ပုံလေးက okay ဒီပုံလေးဖြစ်ပါတယ် okay လိုအပ်တဲ့ပုံလေးတွေကတော့ကျွန်တော်ပြပေးမယ်လိုအပ်တဲ့ပုံလေးတွေကဘာလေးလဲဆိုတော့ဒီပုံလေးရှိမယ်ဒီပုံလေးရှိမယ်ပေါ့နော် okay ဒီနှစ်ပုံရှိရင်ရပါပြီဗျဒီလိုအပ်တဲ့ပုံလေးတွေတော့ကျွန်တော်ရဲ့ဒီတချို့ကမဒေါင်းနဲ့ကြောက်ပေါ့နော်ကျွန်တော်အရင်ပြပေးပါမယ်ကျွန်တော်ရဲ့ဒီ channel ပေါ့နော်ထားပါကျွန်တော်ရဲ့ channel လေးကိုဝင်လိုက်မယ်ကျွန်တော်ရဲ့ channel ထဲမှာဒီဒါမျိုးဆိုလို့ရှိရင်ကျွန်တော်မင်းညပုံပေါ့နော်မင်းညဗီဒီယိုလေး okay အဲ့ဆိုရှင်ဒီမှာပေါ့ကျွန်တော်ဗီဒီယိုကြည့်လို့ရှိရင်ညာဘက်လေးမှာမြားအောက်ကလေးစိုက်ထားတယ်ရှိပါတယ်ဒီလိုလေးပါဒါလေးကိုနှိပ်လိုက်ပြီးအောက်မှာဆွဲကြည့်လိုက်ဒီအောက်ဆုံးသားလေးမှာပေါ့ download link and png ဆိုတာဒါလေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့download link နဲ့ကိုရောက်သွားမယ်ခဏဆောင်ပေးပါသူက line ကောင်းရင်ကောင်းတော့မြင်ပါတယ်ဒီမှာဒါလေးရှိပါတယ်ရှိလို့ရှိရင်ကျွန်တော်ဒါလေးတွေကိုပုံလေးတွေကိုထောက်ပြီးတော့ save image ဆိုတာလောက်တဲ့ခါနဲ့ down ပြီးသားဖြစ်သွားမှာပါOkay ဒါကတော့ကျွန်တော်မသိတဲ့လူတွေအတွက်ပြောပြပေးတာပါဒီကြောင်ညာတွေကဝင်နေပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီဟိုရဲပေါ့ PicsArt ရဲ့ဝင်လိုက်အောင်ကျွန်တော်ဒီညမှာတော့ PicsArt နဲ့ပြပေးမှာပါ Okay PicsArt ရဲ့ဝင်မယ်နော်ဒါကျွန်တော်ပြင်ထားတဲ့ပုံလေးရှိအောင်မယ် Okay ကျွန်တော်ဖြတ်လိုက်ပါမယ်နော် Okay browser လည်းဝင်နော် Okay PicsArt ရဲ့ကိုပြမယ်ပြပြီးသွားရင်ခဏဆောင်ပေးပါနော်Okay အောက်ကအပေါင်းလေးကိုနှိပ်မယ်အပေါင်းလေးကိုနှိပ်ပြီးရင်ကျွန်တော်အပေါ်မှာပုံလေးတစ်ပုံရွေးရမယ်ဗျဒါဘာပုံလေးလဲဆိုတော့ကျွန်တော်တို့ရဲ့ original background ပုံလေးကိုရွေးမယ်ဒီပုံလေးပေါ့ဒီပုံလေးကိုကျွန်တော်နည်းနည်းဖြတ်ချင်တာလေးရှိရဲဆိုတော့ crop ဒီအောက်ကဒီနောက်လောက်ထိဖြတ်လိုက်မယ်မှန်ကြီးလေးပေးလိုက် Okay နော်ပြီးလို့ရှိရင်2တွေကိုဝင်လိုက်မယ် adjustment တွေမှာကျွန်တော် brightness လေးရှိမယ် brightness လေးကိုနည်းနည်းလေးကျွန်တော်အလင်းရောင်လေးဒီကောင်လေးတိုးလိုက်ပါပြီးလို့ရှိရင် saturation လေးကိုတိုးလိုက်ပါပြီးတော့ highlight လို့လည်းနည်းနည်းလျှော့လိုက်မယ်နော် highlight လေးနည်းနည်းလေးလျှော့မယ် temperature လေးကိုနည်းနည်းလေးတိုးမယ်sorry highlight လေးကိုနည်းနည်းတိုးလိုက်မယ် Okay လျှော့လိုက်တာပဲပိုကောင်းမှာလျှော့လိုက်မယ်နော် Okay ပြီးရင်အမှန်ကြီးလေးပေးလိုက်ပြီးလို့ရှိရင်တော့ကျွန်တော်ဒီဟိုပေါ့ကျွန်တော်တို့ background eraser နဲ့ဖြတ်ထားတဲ့ပုံလေးတစ်ပုံလိုမယ်ပေါ့နော်ကျွန်တော်ကတော့ဖြတ်ပြီးတော့မပြတော့ဘူးအချိန်လေးရမ်းကြာမှာဆိုလို့ပါဒီထက်ကိုဝင်မယ်ကျွန်တော်ဖြတ်ထားတဲ့ပုံလေးရှိရပေါ့နော်ဒီလို background လေး edit ဒီမှာနော်ဖြတ်ပြီးသားပုံလေးဒီလိုလေးရှိမယ်ဒီပုံလေးကိုလိုချင်တယ်ဆိုတော့လာယူလို့ရပါတယ်ဒါကတော့ကျွန်တော်ဟိုမှာတော့ download link မှာတော့မတင်တော့ဘူးဒါပေမဲ့ဒီပုံလေးလိုချင်တယ်ဆိုရင်လာယူ download ရပါတယ် Okay ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာဒီပုံလေးကိုကျွန်တော်ဒီမှာဒီလောက်လေးပေါ့နော်အရင်ကြီးသွားလို့ရှိရင်လည်းဟိုဟာသေးသွားမယ်ကျွန်တော်ရှေ့မှာထားလို့လည်းရရင်တော့ဒါပေမဲ့နောက်မှာထားမှာပါဘာလို့လဲဆိုတော့ကျွန်တော် 3D လုံးဝဖြစ်တဲ့အတွက်ပါဒီလောက်ဆိုတော့ရပြီအဲ့လောက်ထားလို့ရှိရင်အဆင်ပြေပြီပေါ့နော် Okay အဲ့ဆိုလို့ရှိရင်ကျွန်တော်အလေးရောင်လေး short လိုက်မယ်လောက်တွေ short မယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာအပေါ်မှာခဲပြလေးရှိတယ်ခဲပြလေးကိုနှိပ်လိုက်ပြီးရင်တော့ကျွန်တော်ဒီမှာထိုင်ခုံနေရာလေးတွေဖြတ်မယ်ထိုင်ခုံနေရာဆိုတာကျွန်တော်ဒီ6တော့ပေါ့နော်ဟိုအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ရဲ့ဒီဆန်ကယ်က6တော့ကိုကွဲထားတယ်ပေါ့နော်အဲ့ဒီပုံစံမျိုးလေးဖြစ်အောင်ဖြတ်ခိုင်းတာပါဟိုလိုမျိုးဖြတ်ခိုင်းတာမဟုတ်ပါဘူးကိုထားရင်တဲ့ပုံစံမျိုးပေါ့နော်ကိုကဘယ်လိုထားမှာလဲပေါ့ဒီညမှာတစ်ခုရှိတယ်ကျွန်တော်လေပေါ်ပြန်နေရလားလို့ပေါ့နော်ထင်ပါဆိုလို့ကျွန်တော်ဒီနောက်6လေးကိုဖြတ်လိုက်မယ်Okay နော်ချောင်းနဲ့ဖြစ်သွားပြီဒါတစ်ချောင်းကကွဲနေရပါဗျာပြောမယ်ဆိုရင်တော့ Okay ပြီးလို့ရှိရင်ဒီနေရာလေးကိုဖြတ်မယ်Okay ဒီလေးရရင်နော်ရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ sorry နားလေးနည်းနည်းကြံသေးဒီလိုရပြီဆိုလို့ရှိရင်ဒီမှာ shape ၄တောင်ခွဲလေးကိုနှိပ်မယ်ပြီးလို့ရှိရင်ဒီလိုလေးခြုံလိုက်မယ် screen ကိုချဲ့မယ်ကျွန်တော်ဒီနားမှာဖြတ်မှဖြစ်တဲ့ဒီနားလေးကိုနည်းနည်းတိုးလိုက်မယ်Okay နော်ပြီးလို့ရှိရင်လွတ်တဲ့နေလေးကိုထောက်လိုက်ထောက်ပြီးနောက်ထပ်တစ်ချောင်းဆွဲလိုက်မယ်နော် Okay နော်ဒီလောက်ထားမယ်ပြီးရင်ကျွန်တော်နောက်ထပ်တစ်ချောင်းဆွဲလိုက်မယ်
ပြီးလို့ရှိရင်အောက်ကခဲပြက်လေးကိုနှိပ်ခဲပြက်လေးကိုနှိပ်ပြီးလို့ရှိရင်ကျွန်တော်ဒီနားလေးတွေကို sorry restore လုပ်ရမယ်နော်ဒီ7လေးတွေကွယ်မှာဆိုလို့ပါโอเคဒီမှာ3ချောင်းရပြီပေါ့နော်4ချောင်းထည့်ခြင်းတော့4ချောင်းပို့ထားဒါကတော့ကိုကြိုက်တယ်လို့လုပ်လို့ရပါတယ်ရှေ့ကျွန်တော်နောက်တစ်ပုံထည့်လိုက်ထပ်ပြီးတော့ထားပါကျွန်တော်ဒီနားလေးမှာထည့်လိုက်မယ်နော်ဒါတော့ကိုကြိုက်တဲ့အရွယ်စားမျိုးစားကိုကိုကြိုက်တယ်လို့ထည့်လို့ရတယ်နော်ဒါတော့ပုံပေါ်မှာမူတည်တယ်โอเคရရပြီဆိုလို့ရှိရင်ဒီအောက်မှာနော်ဒီဓာတ်လေးကလိုးနေတယ်လိုးနေဆိုရင်ဒါလေးပြန်ဖြစ်မယ်โอเคပြီးလို့ရှိရင်တော့ကျွန်တော်တို့အမှန်ကြီးလေးပေးလိုက်မှာဗျရပြီဆိုလို့ရှိရင်မရွှေ့နဲ့နော်ဒီမှာနော်โอเคရပါပြီပြီးရင်တော့ကျွန်တော်လက်တက်နေရထားလိုက်အမှန်ကြီးလေးပေးလိုက်ဆိုဒီအမှန်ကြီးမပေးသေးဘူးထပ်ပြီးတော့အမှန်ကြီးပေးလိုက်ပါမယ်နည်းနည်းတော့ရှုပ်သွားမှထင်ပြီးရင် edit photo တွေကိုနှိပ် edit photo ထဲမှာဆုံးတာကျွန်တော်ပြတဲ့ဒီပုံလေးပေါ့နော်ဒီပုံလေးကို edit လိုက်မယ်ပြီးလို့ရှိရင်တော့ screen ကိုချိန်မယ်ပြီးလို့ရှိရင်အပေါ်ကဒီဘက်ကဟိုအကွက်လေးနှစ်ခွင်ကိုနှိပ်မယ်ပြီးလို့ရှိရင် double click ထောက်ပြီးရင်ကျွန်တော်နောက်ထပ်ဒီပုံကို sorry ဒီအောက်ကနှစ်ပုံလိုရင်းလောက်လိုက်โอเคပြီးလို့ရှိရင် double click ထပ်နှိပ်မယ်အပေါ်ပုံကိုလုပ်မယ်နော်ပြီးခဲပြလေးကိုနှိပ်ပြီးကျွန်တော်ဒီနားလေးတွေကိုပိုးတာလေးတွေဖြတ်လိုက်โอเคအမှန်ကြီးပေးလိုက်မယ်ပြီးရင် double click ထပ်နှိပ်မယ်ပြီးတော့ဒီဘက်ကလက်ကလေးစီကိုသွားမယ်ပြီးတော့ဒီကောင်လေးကိုနှိပ်ပြီးတော့ဒီကောင်လေးကိုဖြတ်မယ်ဟောโอเคရပါပြီဗျပြီးအမှန်ကြီးလေးပေးလိုက်ပြီးတော့ကျွန်တော်ဒီ color ချိန်မယ်ပေါ့ color ချိန်မယ်ဆိုလို့ရှိရင်ဒီမှာတူးထဲမှာဒါလေးရှိတယ်ပေါ့ဒီကောင်လေးနဲ့ကျွန်တော်ဒီမှာနော်နည်းနည်းလေးချက်လိုက်โอเคပြီးအမှန်ကြီးလေးပေးလိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော် edit photo တွေကိုသွားမယ် edit photo ထဲမှာကျွန်တော်ဒီဟိုပေါ့အသေးပုံလေးယူမယ်ပေါ့နော်sorry ဒီအသေးပုံထက်ဒီကောင်လေးရင်ယူအောင်မယ်ဒီကောင်လေးပေါ့ပြီး edit ပြီးလို့ရှိရင်ဒီဘက်ကိုသွားမယ် blending ထဲမှာ screen ဒီပဲ screen ထားမယ်ပြီးရင်ပေါ်ခဲပြက်လေးကိုနှိပ်မယ်ဒီမျက်နှာလေးကိုလိုက်ဖြတ်မယ်ပေါ့နော်မျက်နှာနေရာလေးတွေကိုမှန်ကြီးလေးပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ထပ်ပြီးမှန်ကြီးပေးမယ် edit photo ထပ်နှိပ်မယ်ကျွန်တော်အသေးပုံလေးယူမယ်ဗျဒီကောင်လေးအဲ့လေးကိုကျွန်တော်ဒီမှာ edit လိုက်မယ်ပြီးရင်ဒီဟောပေါ့ဒီဘက်မှာ blending ရှိတယ် screen ဆိုတာလေးထားလိုက်မယ်နော် okay ပြီးလို့ရှိရင်ဒီဘက်က lane ဆိုတာလေးတော့ပါမယ်ဒီမှာ over အောင်လေးရှိတယ်ဒါလေးနဲ့ကျွန်တော်ဒီမှာခဏရပါပြီပြီးရင်တော့ကျွန်တော်ဒီမှာဒီကောင်လေးကိုကြိုက်တဲ့ဘက်ကိုရွှေ့လို့ရပါတယ်ကျွန်တော်တော့ဒီဘက်ရွှေ့ပြီโอเคပြီးမှန်ကြီးပေးလိုက်ရပြီပေါ့နော်ဒီမှာခေပုံလေးတော့ဆင်ပြေပါပြီဆင်ပြေပြီဆိုလို့ရှိရင်ကျွန်တော်ဒီမှာထပ်ပြီးလုပ်လို့ရပါသေးတယ်အဲ့ဒါကဘာလဲဆိုတော့ဒီမှာ brush ဆိုတဲ့မှာကျွန်တော်အသေးပုံလေးတွေထည့်လို့ရတယ်အများကြီးပဲကျွန်တော်မင်းညလည်းပြခဲ့ပါပြီကျွန်တော်အသေးပုံလေးတွေပန်းလေးတွေအများကြီးပေါ့နော်ဒါဆိုလို့ရှိရင်အဆက်ပြောင်လေးထည့်လို့ရမယ်နော်โอเคပြီးမှန်ကြီးလေးပေးလိုက်ပြီးနောက်ပေါ်မှာ save ဆိုတာလေးနှိပ်လိုက်ပါကျွန်တော် gallery လေးကိုတစ်ချက် show ကြည့်လိုက်ဒီမှာနော်ရပါပြီဒီမှာဒါကကျွန်တော်ဟိုပေါ့အနီနဲ့အပြာလေးကိုကျွန်တော်ပို့ပြီးတော့ထင်းထင်းလေးဖြစ်သွားအောင်လုပ်ထားတယ်ဒါပေမဲ့ဟိုဒီကောင်လေးကိုကြတော့ကျွန်တော်အနီပြာလေးကို short ပေးထားတယ်ပေါ့လူရုပ်လေးပို့ပြီးတော့ဟိုကြီးတောက်မှုကတော့ဒီကောင်လေးကပို့ပြီးများတယ်ပေါ့နော်
okay ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြလို့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ပါအောင်ခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကျန်နေတဲ့ဆိုရှင် like and share လေးကူညီပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျဒီနေ့ညတော့ဒီတော့ပါပဲအားလုံးပဲ good night ပါဗျ